လုတ်ပြတာသူကဟုတ်တယ်အမားတို့တက်ဖို့လုတ်တည့်ရတယ်ဒီလားကျမတည်လက်ခဲ့လိုက်တည်လိုက်တယ်အေးတင်ကိုလုတ်ချံဖို့အကျိုးစားခဲ့တဲ့အကြောင်းအတဖိုင်ထွက်ပေါ်လာစူပါဂျောမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာမနေ့တနေ့ကတော့အွန်လိုင်းဆိုရှယ်မီဒီယာထပ်ပေါ်မှာအေတင်ကိုနဲ့တသားသားတို့ရဲ့ပွဲဟာလူကြည့်အများဆုံးဖြစ်ပြီးခုချိန်မှာတော့အေတင်ကိုနဲ့တသားသားတို့နှစ်ဦးစုံပြီးတော့မီဒီယာတွေနဲ့တကွဖြည့်ရှင်းမယ်ဆိုပြီးတော့လည်းသတင်းတွေထွက်လာခဲ့တဲ့အချိန်နေမှာပဲဒီကနေ့မှာတော့အေတင်ကိုအနေနဲ့သူမရဲ့ Facebook Social Media အကောင့်မှာတသားသားအနေနဲ့သူမကိုလှုပ်ကြံမှုစူးစမ်းခဲ့တဲ့အကြောင်းကိုသက်တေတဦးရဲ့ထွက်ဆိုချက်နဲ့အတဖိုင်တွေဟာထွက်ပေါ်လာခဲ့ပါတယ်အေတင်ကိုနဲ့တတတာတို့ဟာစီးပွားရေးလုပ်ငန်းတစ်ခုကိုတူတူလောက်ကင်ခဲ့တယ်ဆိုပြီးသိရပြီးတတတာအနေနဲ့အေတင်ကိုသူမရဲ့ရွှေလုပ်ငန်းမှာပါဝင်ဖို့အတွက်အချင်းချင်းခေါ်ယူခဲ့တာကြောင့်တတတာရဲ့ခေါ်ယူမှုတွေကြားမှာတတတာချီတွားရောက်ခါတတတာနဲ့အတူရွှေလုပ်ငန်းအတွက်သူမရဲ့ပတ်စံ 3,800 ကျော်ကိုရင်းနှီးမြှုပ်နှံခဲ့ပေမဲ့လည်းတတတာအနေနဲ့ရွှေလုပ်ငန်းမှာအမျက်စောများကိုအေတင်ကိုပြန်မပေးတဲ့အပြင်အေတင်ကိုအနေနဲ့ 3,800 ကျော်ကိုလည်းဆုံးရှုံးခဲ့ရကြောင်းကိုသူမရဲ့ live တွင်မှာပြောဆိုခဲ့ပါတယ်တို့ပေမဲ့အေတင်ကိုအနေနဲ့သူမဖာသူမငြိမ်နေခဲ့ပေမဲ့လည်းသတ္တဟာသူမရဲ့ Facebook Social Media အကောင့်ထံမှာ live လွှင့်ကအေတင်ကိုအပေါ်ပြောဆိုခဲ့မှုတွေကြောင့်အေတင်ကိုအနေနဲ့ပြန်လည်ဖြေရှင်းလာရင်းနဲ့သတ္တနဲ့သူမတို့ကြားကကိစ္စတွေဟာတိုက်တိပီတိဖြစ်လာခဲ့တာပါအခုချိန်မှာတော့သတ္တနဲ့အေတင်ကိုတို့ဟာ Facebook Social Media ထက်ကနေပြီးတော့အချင်းချင်း live လွှင့်ရင်းနဲ့အခြေတည်ဖြစ်နေတဲ့အနေအထားတစ်ခုမှရှိပြီးတော့မင်းညကအေတင်ကိုရဲ့ပြောဆိုမှုများအရဆိုရင်တော့ဒီအပိုင်းတွင်မှာမီဒီယာစုံလင်စွာနဲ့တသတာနဲ့အေတင်ကိုတို့ဟာထိတ်တိုက်တွေ့ကသူတို့ရဲ့ပြဿနာတွေကိုဖြေရှင်းတော့မယ်ဆိုပြီးတော့လည်းသိရပါတယ်။ဒါပေမဲ့ဒီကနေ့မနက်ပိုင်းမှာတော့အေတင်ကိုအနေနဲ့သူမရဲ့ဆိုရှယ်မီဒီယာထပ်ပေါ်မှာတသတာအနေနဲ့သူမကိုပတ်စံမပေးတင်တာကြောင့်ဆိုပြီးတော့လောက်ကြံပြီးတော့တပ်ပြဖို့အတွေ့ကိုရည်ရွယ်ခဲ့တယ်ဆိုတဲ့အကြောင်းကိုတက်တီတူရဲ့ပြောဆိုထားတဲ့အတန်ပိုင်းတစ်ခုဟာထွက်ပေါ်လာခဲ့တာပါ။ဒီတန်ဖိုင်ထဲမှာဆိုရင်တော့ဖြစ်တက်တေတူရဲ့ပြောဆိုမှုတွေရာဆိုလို့ရှိရင်တတတဟာအီတင်ကိုကိုပတ်စံနေမပေးလို့ရာကြောင့်အီတင်ကိုရဲ့ကားကိုဖြတ်တိုက်ပြီးတော့အစဖြောက်ပြဖို့အထီကိုရည်ရွယ်ခဲ့တယ်ဆိုပြီးတော့လဲကြားသိခဲ့ရတာပဲဖြစ်ပါတယ်။အဲ့ဒီတော့စူပါဂျောမီဒီယာပရိသတ်ကြီးတို့ကိုယ်တိုင်ဒီတန်ဖိုင်ကိုနားထောင်နိုင်အောင်အခုပဲတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။လုတ်ပြတာသူကဟုတ်တယ်အမားတို့တက်ဖို့လုတ်တည့်ရတယ်ဒီလားကျွန်မတည်လက်ခဲ့လိုက်တည်လိုက်တယ်။ဟုတ်လား။ဟုတ်တယ်အမားတို့စောသွားလို့ဒီလားအမနောက်ပိုင်းရောက်တော့ညီမလေးကတိလိုက်တယ်အမနဲ့ကိုခိုင်ဆိုသူတို့ကအတိထိလုပ်တယ်လုပ်ဖို့တယ်အမလမ်းမကိုဖြတ်တိုက်ဖို့လုပ်တာတဲ့အခုချိန်မှာတော့တတတာနဲ့အေတင်ကိုတို့ရဲ့ပွဲဟာအချိန်မြင့်နေတဲ့အနေအထားဖြစ်ပြီး social media platform ထပ်ပေါ်ကပရိသတ်တွေအနေနဲ့လည်းအထူးကိုစိတ်ဝင်စားနေကြတယ်လို့ဘသူဘကမန်နေမားတယ်ဆိုတာကလည်းနှစ်ဦးသားထိတ်တိုက်ဖြည့်ရှင်ရင်းနဲ့ပေါ်လာမဲ့အနေအထားဖြစ်တာကြောင့်မို့လို့အေတင်ကိုနဲ့တတတာတို့ရဲ့မီဒီယာစုံလင်စွာဖြင့်ရှင်းလင်းမဲ့အခြေအနေတစ်ခုကိုစောင့်မျှော်နေကြတာလည်းဖြစ်ပါတယ်ဒီတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့စူပါဂျောမီဒီယာပရိသတ်ကြီးတို့အနေနဲ့ကဘယ်လိုများထင်မြင်ချက်တွေကိုဝေဖန်သုံးသပ်မှတ်ချက်ပြုကြပါလဲခင်ဗျာပရိသတ်ကြီးတို့ရဲ့သုံးသပ်ဝေဖန်မှတ်ချက်တွေကိုလည်းဒီဗီဒီယိုလေးကွန်မန့်မှာရေးပေးသွားနိုင်ပြီးတော့တလက်ဆတဲ့မှာပဲကျွန်တော်တို့ရဲ့ channel လေးကဆိုရင်တော့ဖြစ်နာမည်ကြီးဆယ်လီများနဲ့နာမည်ကြီးနုပညာရှင်များရဲ့ up to date သတင်းကြောင်းများကိုစစ်စစ်ပြည့်ပြတင်ဆက်ပေးနေတာမို့လို့ပရိသတ်ကြီးတို့အနေနဲ့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပေးခဲ့ဖို့အတွက်တောင်းဆိုပါရစေခင်ဗျာ။ကြည့်ရှုအားပေးခဲ့ကြတဲ့တူဦးတယောက်ချင်းတိုင်းကိုလည်းကျေးဇူးအထူးတင်ရှိပါနဲ့။နောက်ထပ်ဗီဒီယိုမှာနောက်ထပ်သတင်းကြောင်းအတခုနဲ့တကွာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ။ဒီကောင်မက PDF ကိုဘလို့လုတ်ပေးနေတာဆိုပြီးဖန်တိုင်းလား။ဖာစကားလူလိမ်မနင်းအောင်အပြားနဲ့တော့မထီးစေရဘူး။ဘသူကနိုင်ချင်းနေတယ်ဆိုတာနင်းသိ။ထားတယ်လို့တိုင်နာအေသင်ကိုကတိုင်နာလို့ပြောသွေးပွက်ပွက်နံပြီးတော့ငါရှင်ရင်သွေးသွေးဆိုပြီးတော့ညပေးတော့ပတ်ဆက်ရှိနေတယ်ပတ်ဆက်ရှိနေတဲ့ခါမှာနင်တို့လှုပ်ချင်တာလှုပ်လို့ရတယ်ဆိုပြီးတော့ညီကဘဝင်ယူးမနေမကြီးနဲ့ကောင်မเนาะအတတိတ်မကြီးနဲ့เนาะခိုင်းလို့နင်နဲ့ငါနဲ့ရံဖြစ်လာတာလေအဲ့ဒါကိုဘာငါရုံမာတယ်ငါဘယ်နေမှာဘယ်ဖွင့်ပြလာတိုက်တိပီတိတိွားတာဗောသူရုံမာတယ်မရုံမာဘူးဘသူအောက်တန်းကြတယ်မကြဘူးနင်တို့ဘသူတိုင်တယ်မတိုင်ဘူးဆိုတာသွေးပွက်ပွက်နံပြီးတော့ငါရှင်ရင်သွေးဆိုပြီးတော့ညပေးဒီတော့ငါတိုင်ရဲ့ဆိုငါနေနဲ့ပတ်သက်ပြီးတော့ငါမပြောချင်ဘူးဆိုမတူလို့ကိုမပြောချင်ဘူးအေးနင်းလိန်စားညာဆားထားတဲ့သူတွေတော့အေးတင်ကိုကငါပြောသမျှကိုငုံခံမယ်လို့တော့နင်းသက်သေးလေးမှနင်းအုံနောက်ထဲမှာမတွေးနဲ့နော်နင်းဘဝဆုတ်ပြတ်သက်သွားမယ်ငါဆုံးရှုံးခဲ့ရတဲ့ငွေကိုငါကိုနင်းစပြီးတော့မှနင်းရဲ့နယ်မြေထဲမှာခေါ်လို့ရတယ်ငါတရားမဝင်တဲ့အလုပ်တစ်ခုမှငါမလုပ်ဘူးတရားဝင်သလားလို့မေးတဲ့အချိန်မှာနင်ဘလို့တရားဝင်ပါလဲဆိုပြီးတော့ငါလိန်ညာခဲ့တယ်ဆိုတော့နင်အိဆုံးနော်ကျမတို့ကလက်တွေ့ဖြစ်ခဲ့တာနော်ဖောက်ပေါ်မပြောနဲ့နင်ကိုအပြားနဲ့တော့မထီးစေရဘူးဖောက်ပေါ်မပြောနဲ့ဘသူကအနိုင်ကျင့်နေဆိုတော့နင်သိနော်ဘသူကအနိုင်ကျင့်နေတယ်ဆိုတော့နင်သိငါကလေသွေးမအေးတဲ့အသေးအေးတဲ့သတ္တမထဲမှာတော့ငါမပါဘူးငါသွေးစုတဲ့သတ္တဝါထဲမှာပါဟာလေ
အတန်ဖိုင်စတိယူခဲ့မယ်ငါကိုင်နာလားဖာစကားလူလိမ်မဖာစကားလူလိမ်မနေရလေတိလာသူများပေါ်မှာလေရှယ်ယာခေါ်တယ်ရှယ်ယာခေါ်တယ်ဆိုပြီးတော့ပတ်လိမ်ပြီးတော့မှလေလိမ်ပြီးတော့လိမ်စားလို့မရတော့မှငါ့ကိုလာပြီးတော့မှနေရလေနေလို့ကောင်းမှာလေ PDF နဲ့တွေ့ရင်ငါတို့စစ်တပ်ကလူတွေကိုနေရမြောက်ပေးတယ်စစ်တပ်ကလူတွေကိုတိုင်းနေနော် PDF နဲ့တွေ့ရင် PDF တွေနဲ့တွေ့လို့ရှိရင်စစ်တပ်ကလူတွေကိုတတ်ခိုင်းတာဒါလက်တွေ့ဖြစ်ခဲ့တာနော်ကျမတို့မှာလက်တွေ့ဖြစ်ယနေ့အချိန်ကြီးကျမမဟုတ်တာမပြောဘူးစက်ပြောနေလိုက်ဒီကောင်မက PDF ကိုဘလို့လောက်ပေးနေတာဆိုပြီးတော့ဖန်ခိုင်းတိတ်ရောက်မှာတတိုင်းမြေလုံးကပတ်စံလူပေါင်းနေငါပြောသမျှကိုငုံခံမယ်လို့တော့နင်သက်သေးလေးမှနင်အုံနောက်ထဲမှာမတွေးနဲ့နော်နင်ဘဝစောက်ပြတ်သက်သွားမယ်ငါဆုံးရှုံးခဲ့ရတဲ့ငွေကိုငါ့ကိုနင်စပြီးတော့မှနင်ရဲ့နေမြေထဲမှာခေါ်လို့ရတယ်ငါတရားမဝင်တဲ့အလုပ်တစ်ခုမှငါမလုပ်ဘူးတရားဝင်သလားလို့မေးတဲ့အချိန်မှာနင်ဘလို့တရားဝင်ပါလဲဆိုပြီးတော့ငါလိန်ညာခဲ့တယ်ဆိုတော့ဘုံနင်အိမ်ဆုံးနော်ကျမတို့မှလက်တွေ့ဖြစ်ခဲ့တာနော်စောက်ပေါ်မပြောနဲ့နင်ကိုအပြားနဲ့တော့မထီးစေရဘူးဘုံမပြောနဲ့ဘသူကအနိုင်ကျင့်နေဆိုတော့နင်သိနော်ဘသူကအနိုင်ကျင့်နေတယ်ဆိုတော့နင်သိငါကလေသွေးမအေးတဲ့အသေးအေးတဲ့သတ္တမထဲမှာတော့ငါမပါဘူးငါသွေးစုတဲ့သတ္တဝါထဲမှာပါငါလေအတန်ဖိုင်စတိယူခဲ့မယ်ငါကိုင်နာလားဖာစကားလူလိန်မပါစကားလူလိမ်မနေရလေတိလာသူများပေါ်မှာလေရှယ်ယာခေါ်တယ်ရှယ်ယာခေါ်တယ်ဆိုပြီးတော့ပတ်လိမ်ပြီးတော့မှလေလိမ်ပြီးတော့လိမ်စားလို့မရတော့ဘူးဟုတ်တယ်အမတို့တက်ဖို့လုပ်တည်ရတယ်တိလာကျမတိလက်ခဲ့လိုက်တိလိုက်တယ်ဟုတ်လားဟုတ်တယ်အမတို့စောသွားလို့တိလာအမနောက်ပိုင်းရောက်တော့ညီမလေးကတိလိုက်တယ်အမနဲ့ကိုခိုင်ဆိုသူတို့ကအသေးသေးလုပ်တယ်လုပ်ဖို့တယ်အမလမ်းမကိုဖျက်တိုက်ဖို့လုပ်ကြတယ်လို့လုတ်ပေးနေတာဆိုပြီးတော့ဖန်ခိုင်းလားပါစကားလူလိမ်မနင်ကိုအပြားနဲ့တော့မထီးစေရဘူးဘသူကအနိုင်ကျင့်နေတယ်ဆိုတော့နင်သိပထားတယ်လို့တိုင်နာအေသင်ကိုကတိုင်နာလို့ပြောသွေးပွက်ပွက်အံပြီးတော့ငါရှင်ရင်သွေးသွေးဆို့ပြီးတော့နင်သိတော့ပတ်ဆက်ရှိနေတယ်ပတ်ဆက်ရှိနေတဲ့ခါမှာနင်ကိုလှုပ်ချင်တာလှုပ်လို့ရတယ်ဆိုပြီးတော့ညီကဘဝင်ယူးမနေမကြည့်နဲ့ကောင်မနော်အတတိတ်မကြည့်နဲ့နော်ခိုင်းလို့နင်နဲ့ငါနဲ့ရန်ဖြစ်လာတာလေအဲ့ဒါကိုဘာငါရုံမှာငါဘယ်နေမှာဘယ်ဖွင့်ပြလာတိုက်တိပီတိတိသွားတာဗောသူရောက်มาတယ်မရောက်มาဘူးဘတူအောက်တန်းကြတယ်မကြဘူးနင်ကဘတူတိုက်နေမတိုက်ဘူးဆိုတာတွေးပွက်ပွက်အံပြီးတော့ငါရှင်နေတွေးတွေးဆို့ပြီးတော့နင်သေးနင်ကငါတိုက်ရဲ့လေဆိုငါနေနဲ့ပတ်သက်ပြီးတော့ငါမပြောချင်ဘူးဆိုမတူလို့ကိုမပြောချင်ဘူးအေးနင်လိန်စားညာစားထားတဲ့သူတွေတော့အေးတင်ကိုကငါပြောသမျှကိုငုံခံမယ်လို့တော့နင်သက်သေးလေးမှနင်အုံနောက်ထဲမှာမတွေးနဲ့နော်နင်ဘဝစောက်ပြတ်သက်သွားမယ်ငါဆုံးရှုံးခဲ့ရတဲ့ငွေကိုငါ့ကိုနင်စပြီးတော့မှနင်ရဲ့နေမြေထဲမှာခေါ်လို့ရတယ်ငါတရားမဝင်တဲ့အလုပ်တစ်ခုမှငါမလုပ်ဘူးတရားဝင်သလားလို့မေးတဲ့အချိန်မှာနင်ဘလို့တရားဝင်ပါလဲဆိုပြီးတော့ငါလိန်ညာခဲ့တယ်ဆိုနင်ကိုနင်အိမ်ဆုံးနော်ကျမတို့မှလက်တွေ့ဖြစ်ခဲ့တာ